สรุปว่าเล่าเนี่ยบอกว่าเบลล่าพี่อ๋องเล่าว่าเนาะเล่าเนี่ยบอกว่าเบลล่าพี่อ๋องเล่าพี่อ๋องเนาะนี่จ้าทีนี้เมียๆดาดานี่เนาะสรุปว่าดีตะนี่ตาเมียๆดาดาจู้ซ้าနိုင်ကိုဒီตะนี่မြက်တယ်အဲ့တော့ internet extra နဲ့ဒီတန်မိုးနှစ်ခုကိုမြက်မြက်တာတာကြိုးစားကြ live and what what and like ဘဝနဲ့အလုံးနဲ့ဘဝအမျှတောင် okay အဲ့တော့ live ဆိုတာဘာလဲ what ဆိုတာဘာဒီနှစ်ခုအပြန်ခွဲခြင်း live ဆိုတာ internet ကိုကြီးကိုတာဘဝကိုစီမံခန့်ခွဲနေခြင်း what ဆိုတာအပြင်ပိုင်းကိစ္စအပြင်ပိုင်းဆိုင်ရာအရာတွေ extra နဲ့ဆိုင်တဲ့အရာ internet ကိုကြည့်ရင် family ရှိမယ်ကိုကြီးကိုတာရှိမယ်ကိုသုံးချင်တာတွေသုံးမယ်ကိုလိုချင်တာတွေရှိမယ်ဒါ internet ကိစ္စဘာသာရေးတွေရှိမယ်ဒါတွေကကိုယ့်ရဲ့ internet life နဲ့ပတ်သက်တဲ့အရာတွေကိုယ့်ရဲ့စိတ်သဘောထားတွေရှိမယ်အတွေးအမြင်တွေရှိမယ်ခံယူချက်တွေရှိမယ်ဒါတွေကကိုယ့်ရဲ့ internet ဘဝရဲ့ definition ဒါမှအပြင်ပိုင်းဆိုင်ရာအလုပ်တွေရကြတော့ပတ်စံနေနောက်လိုက်ရနော်မိတ်ဆွေတွေနဲ့တငယ်ချင်းဖွဲ့ကြိုးစားလူမှုပတ်ဝန်းကျင်မှာမျှတစွာနေထိုင်ရပတ်ဝန်းကျင်ရဲ့လူယိုသေရှင်ယိုသေအထူးကြီးလေးစားမှုစသည်ဖြစ်နေတာဒါအပြင်ပိုင်းအလုပ်အဲ့တော့အလုပ်တွေဘာကြောင့်လုပ်နေကြသလဲဝင်ငွေတွေရဖို့အတွက်စားဝတ်နေပြဿနာရှင်းဖို့နော်မိတ်ဆွေတငယ်ချင်းတွေနဲ့နေထိုင်ကြတယ်ဘဝမှာလုံခြုံဖို့ဆိုရှယ်နဲ့ပတ်သက်ပြီးတော့နေထိုင်ကြတယ်ဘာကြောင့်လဲလောကကောင်းကျိုးပြုပြီးတော့ဒီလူသားတွေအားလုံးနဲ့မျှတစွာနော်မျှဝေစွာလောကကြီးအတူတူစိုးတူကောင်းတူလောကကြီးနဲ့ပတ်သက်ပြီးနေထိုင်တော့ဒါအပြင်အလုပ်လုပ်ရခြင်းအကြောင်းတရားအတွင်းဘဝနဲ့ပတ်သက်ပြီးလုပ်ရတဲ့အကြောင်းတရားကကြတော့မိသားစုတွေအဆင်ပြေအောင်ကိုချစ်ခင်ရင်းနေရတဲ့သူတွေနဲ့ပတ်သက်ပြီးအထိတ်ပဲတွေပြေဝအောင်ကျိုးစားပေးနေကြ။ကိုကြီးကိုတာဘဝရဲ့မြင့်မားသောတန်ဖိုးကိုသိအောင်ဘာသာရေးလောက်ကြတဲ့အသိပညာတွေလေ့လာကြတယ်။ဒါက like ကအတွင်းပိုင်းဆိုင်။အဲ့ဒီနှစ်ခုကိုမျှတစွာကျိုးစား။ဘယ်ဘက်မှ like လို့မရ။အပြင်ပိုင်းကို like သွားတဲ့သူကပတ်စံနောက်ပါသွားတယ်။နော်လူတွေအတွက်တန်ဖိုးမြင့်တင်ရင်လည်းကိုကဘာမှလုပ်လို့မရ။မိတ်ဆွေတငယ်ချင်းတွေကိုအချိန်ပေးပေးရင်လည်းကိုအတွက်ကဘာမှမလုပ်ကိုအတွက်အချိန်မပေးဖြစ်တော့ကိုအတွက်အချိန်ပေးနေတဲ့သူကလည်းကိုမိသားစုအတွက်ပဲကိုကြည့်တယ်။နော်ကိုပဲတန်ဖိုးမြင့်တင်အောင်ပဲလုပ်နေတယ်။နော်ကိုသုံးချင်တာပဲသုံးနေတယ်ပတ်ဝန်းကျင်တော့မစမ်းသာတော့ပြန်ဒီနှစ်ခုကမမျှရင်အိပ်ပဲမဲ့နော်ဘဝနဲ့ပတ်သက်ပြီးအဲ့နှစ်ခုမှန်ပြရရင်ဘာဖြစ်မလဲဘဝအရှုံးမပြေအရှုံးမပြေရင်ဘသူဒုက္ခရောက်မလဲကိုဒုက္ခရောက်နော်ဆရာအားလုံးဘဝနဲ့အလုံးနဲ့မမျှတဘူးဆိုရင်အဲ့ဖြစ်လာဥပမာအားဖြင့်အခုအလုံးမရှိကြအပြင်ပိုင်းဆိုင်ရာ90ခန်းလုံးဝင်ငွေမရှိတဲ့အတွက်အတွင်းပိုင်းဆိုင်ရာ90ခန်းလုံးပြဿနာဖြစ်တယ်ဒါနှစ်ရာမှာအပြင်ပိုင်းဆိုင်ရာလူတွေနဲ့အဆင်မပြေလေလေအတွင်းပိုင်းဆိုင်ရာမိသားစုအဆင်မပြေလေအတွင်းပိုင်းဆိုင်ရာမိသားစုအဆင်မပြေတဲ့သူကပတ်ဝန်းကျင်နဲ့ပတ်သက်ပြီးဘယ်တော့မှအဆင်မပြေဘူး။ဒါနဲ့ညမှာနော်ကိုမှတန်ဖိုးလိုက်မှာတန်ဖိုးမရှိဘဲနဲ့ဘသူဘဝအောင်မှာသွားတန်ဖိုးမြင့်လို့မရ။ဒီနှစ်ခုတည်အင်းညမင်းည work and life အတွင်းနဲ့အပြင်မျှတစွာစူးစမ်းအဲ့ဒါ work life management လို့ခေါ်တယ်။နော်တော့ဒီနေ့ဆရာအားလုံးစူးစမ်းကြဖို့လို့ပြောရင်အလုံးနဲ့ဘဝအောင်မျက်မျက်တတတည်ဆောက်ကြကိုကြီးကိုယ်တော်တော်လည်းကြိုးစားတယ်လို့အများတော်လည်းကြိုးစားအများတော်ကြီးပဲကြိုးစားကိုကဘာမှနော်ဖြည့်ရှင်းနိုင်တဲ့ဉာဏ်ပညာမရှိသေးရင်လည်းကိုလိုခါမှပူဆိုးသွားနိုင်တယ်။အဲကိုလည်းမြင်မအောင်ပဲကြိုးစားတခြားကိုလည်းမြင့်တရားအောင်ကြိုးစားနော်ကိုလည်းကိုသုံးကျင်တာကိုရအောင်ကြိုးစားတပားသူလည်းမျက်မျက်တတဖြစ်အောင်ဆရာကကြိုးစားကိုမိသားစုကြည့်တယ်လို့ကိုရဲ့မိသားစုတခြားသောပတ်ဝန်းကျင်ကိုလည်းကြည့်ပြီးတော့ကြိုးစားအဲ့ဒါဆိုရင်ဘဝနဲ့အလုပ်နဲ့မျှတာပြီးတော့လောကကြီးမှာတိတ်နေလို့ကောင်းတယ်နော်လောကကြီးမှာတိတ်ကို definition ကောင်းတယ်အဲ့တော့အဲ့ဒီနှစ်ခုလွန်ဆန်ပြီးတော့ဖြစ်တဲ့ပြဿနာပုံများနော်အခုနော်ဘယ်ပြဿနာဘယ်အမှုခင်းနော်ဘလို့ကြာရှုံးအောင်မြင်မှုဖြစ်နေပါစေအဲ့ဒီနှစ်ခုနဲ့ပဲတိုင်းတစ်ဖက်ဖက်ကိုလွန်သွားလို့အထူးသဖြင့်တော့ကိုကြီးကိုယ်တော်ဘက်များသွားလို့ဖြစ်တာနော်ဥပမာအဖြစ်ပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ကိုကြီးကိုယ်တော်ဘက်ကိုများများဖြစ်ရှင်တဲ့အတွက်လှုပ်လိုက်ရင်ပြဿနာဖြစ်ပြီ work life ဘယ်လာမလှုပ်နိုင်အလုံးနဲ့ဘောအောင်မျက်မျက်တတမစီမံသွားနိုင်တဲ့အတွက်ပြဿနာတွေဖြစ်ကြနော်မျက်နှာတွေပြက်ကြဂတိတွေပြက်ကြဆိုလိုချင်တဲ့စီးပွားဥစ္စာတွေပြတ်ကြဒါတွေအားလုံးကဘာလဲဆိုရင်အဲ့ခုနကပြောတဲ့ဆရာရဲ့သဘောတရားတွေဆိုလိုချင်တဲ့ဒီနှစ်ခုတော့မျက်မျက်တတဖြစ်အောင်အလုံးနဲ့ဘဝကိုမျက်မျက်တတတိဆောက်သွားမယ်ဆိုရင်တော့ဖြင့်လောကကြီးအားလုံးကဆင်ပြေသွားတယ်တယောက်ပြန်မျှเนาะဒီကာလမှာဆရာတော့အားလုံးကိုလေးစားဆိုအားပေးချင်တာတော့ဒီလိုတွေဖြစ်လာကုန်းမဖြစ်တယ်เนาะအခုနိုင်ငံကြီးနောက်ဆက်တွဲတွေအခုဒါဖြစ်တယ်နိုင်ငံခင်ကျင်နိုင်ငံအရေးခင်တွေဖြစ်တယ်အဲ့ဒီလိုကာလမျိုးမှာကိုယ့်ကိုသုံးသပ်နိုင်ရကိုယ့်ရဲ့ဘာမှဘာမှန်ဘယ်ရမှန်တရားဘယ်လိုနေထိုင်သွားမှရအဲ့ဒီဟာကအဖြစ်ထုတ်ဖို့အတွက်အရှင်ပေးတယ်လို့ပဲဆက်ခိုင်းအစိုးရကကောင်းပဲဒီကာလအောင်မှာအဲ့ဒီလိုမျိုးဘဝကို definition ချကြမချနော် definition ချကြမသွားနိုင်ဘဝတန်ဖိုးကရည်ရှိမှမလွယ်တော့ဒါခုရှင်ကဆရုပ်အားလုံးစောင်းမွေးဆက်လိုက်တာပဲကျမ်းမာရေးစောင်းမွေးတွေဆက်လိုက်တယ်လူမှုရေးစောင်းမွေးပွဲတွေဆက်လိုက်တယ်ဘာသာရေးစောင်းမွေးပွဲတွေဆက်လိုက်တယ်အဲ့ဒါကိုအောင်ရင်စောင်းမွေးအောင်ဒါလက်တွေ့ဆင့်နေတာဒီကာလနဲ့ပတ်သက်ပြီးရန်သူမိတ်ဆွေဘယ်လောက်တိခတ်နိုင်တယ်လဲလက်တွေ့ဆင့်နေတာ
ကိုမိတ်ဆွေတွေဒုက္ခရောက်သွားတယ်ဘယ်လောက်အားပေးနိုင်တယ်လဲစစ်နေတယ်ဆိုလို့ကျင်တာဟုတ်ပြီနော်ကိုမိသားစုတွေဒီလိုဖြစ်လာတယ်ຢာတော့တစ်မျိုးမရတော့ရင်တစ်မျိုးဘယ်သူတွေကကောင်းဆိုးစစ်နေတာဆိုလို့ကျင်တာလက်တွေ့တရားစစ်နေတာဆိုလို့ကျင်တာကိုကြိုက်တာရှိတယ်မကြိုက်တာရှိတယ်ဘယ်လောက်ကိုကြံ့ခိုင်နိုင်တယ်လဲစိတ်တကူစစ်နေတာအဲ့ဒါလက်တွေ့တရားစစ်နေအဲ့မှာ work life balance ဖြစ်အောင်နေနိုင်တဲ့သူကအောင်ပြီအဲ့ဒါမှတကယ်အောင်တယ်လို့ခေါ်တယ်ဟို certificate တွေရနေအောင်တာမဟုတ်ဘူးနော်ဆရာသမီးခု certificate တွေပေးလိုက်တယ်ကျောင်းသားတွေဟာဘာဖြစ်မလဲဟိုဘလို့အောင်မြင်ဘယ်နိုင်ငံရတဲ့လက်မှတ်အဲ့ဒါအောင်တာမဟုတ်ကိုဘဝနဲ့အလုံးနဲ့ဘဝကိုညှက်တာဆိုတာစီမံသွားနိုင်တဲ့သူကိုတကယ်အောင်နိုင်တဲ့သူလို့ခေါ်တယ်အဲကြောင့်ဒီနေ့ဒါလေးကိုဆရာအဖြစ်ဒီနေ့အားလုံးကိုလေးစားစွာ work life balance ဖြစ်အောင်ကြိုးစားနေထိုင်ကြဖို့ဒါလေးအားလုံးကိုဒါလေးစားစွာအားလုံးအားပေးပါ Okay အဲ့တော့အဲ့လိုသွားဖို့အတွက် work life balance ဖြစ်အောင်ကြိုးစားကြဒါလူတိုင်းလူတိုင်းဘဝမှာနဲ့ပတ်သက်ပြီးတဲ့အကျင့်အဲ့ဒါလေးပဲဆိုတော့အားလုံးဆိုင်ကျန်တဲ့တိတ်အားလုံးမဆိုင် Okay အဲ့တော့အဲ့လိုသွားဖို့အတွက်ဆရာစင်နှစ်တိုင်းတစ်တိုင်းလုပ်တဲ့အကျင့်တစ်ခုရှိတယ် but now future အမြဲတမ်းသုံးသပ် what and like analysis လို့သုံးတယ်နေ့တိုင်းသုံးသပ်ဘဝတိုင်းသုံးသပ်သူများကိုလိုက်မကြည့်နဲ့နော်တရားသဘောမှာဆရာတစ်ခုလေးပြောပြဆရာတို့ဟုတ်ခေတုံးကနော်ဟုတ်ရင်ဘဝတွေကိုယုံတဲ့သူတွေရှိမှာပေါ့နော်ဘာသာတရားမှာဆိုရင်တော့အရင်ဘဝဆိုတာရှိမယ်နောက်ဘဝဆိုတာရှိမယ်နော်ဘာသာတရားရပေါ့နော်နောက်ဘဝရှိဘဝယုံတဲ့သူတွေဆိုရင်နော်ယုံကြည်တဲ့သူတွေဆိုရင်အရင်ဘဝဆရာတို့မုန်းငါပါပြီဆိုတဲ့သူသူပဲရောက်နေတဲ့တော့မသိဘူးကိုကတော့ဒုက္ခရောက်နေတာယခုပဲเนาะအရင်တော့ဆရာတို့ရှင်းလာပါပြီဆိုတော့သူတွေသူတို့ကတော့ဘယ်ဘဝရောက်လဲတော့မသိဘူးဒုက္ခရောက်တာတော့ကိုပဲချစ်တာတွေမုန်းတာတွေသိပ်မကြည့်နဲ့ကောင်းတာဆိုတာပဲကြည့်ချစ်တာတွေမုန်းတာတွေသိပ်မကြည့်နဲ့အရင်ရှင်းလာပါဆိုတော့ဆရာတို့မိသားစုဝင်တယ်အဲ့ဒီလူတွေအတွက်ဘာတွေလောက်ခဲ့လဲတော့မသိဘူးဒုက္ခရောက်နေတာတော့ယခုဘဝပဲအရင်မုန်းလာပါပြီဆိုတော့ဆရာတို့ရဲ့ယန္တူတွေအတွက်အရင်ဘဝဘာတွေလောက်ခဲ့လဲတော့မသိဘူးဒါပေမဲ့အဲ့ရန်သူတွေဘယ်ရောက်နေလဲမသိဘူးအဲ့ဒီကိုရှစ်တဲ့မိသားစုဝင်တွေဘယ်သူတွေဖြစ်သွားလဲတော့မသိဘူးရောက်ခရောက်နေတော့ကိုပဲเนาะအဲ့ဟာတရားသဘောနဲ့ကြည့်ရင်ဘာလောက်ကြမလဲအဖြေကဆရာအဖြစ်ပေါ်လာလိမ့်မုန်းတာတွေရှစ်တာတွေတိတ်အာရုံမဆိုင်နဲ့အရေးကြီးတာဘာကကောင်းမလဲဘာဆိုးမလဲကိုကြောင့်သူတစ်ပါးကောင်းအောင်မယ်လို့အဲ့ဒါအဖြေပဲဒီနေ့အတွက်ဆရာဆန္ဒအရင် attachment နဲ့မထားနဲ့เนาะတန်းအောင်စင်မဲတဲ့စကားဆရာပြောတာမဟုတ်လူတိုင်းလူတိုင်းဘောကနဲ့ပတ်သက်ပြီးတော့ကောင်းတဲ့အရာကိုအာရုံဆိုင်အကျိုးနဲ့အကြောင်းအကောင်းတဲ့အရာကိုအာရုံဆိုင်အဲ့ဒါ definition ဘောမှာရှင်းတာဖို့အတွက်ရှင်းရှင်းမုံချင်းအဓိကမဟုတ်ကောင်းချင်းမကောင်းချင်းအဓိကတက်ကောင်းတာဘယ်လောက်လောက်သွားမလဲဆိုးတာတွေဘယ်လောက်ငါမလောက်ဘူးလဲဆိုအဲ့ဒီအရာနှစ်ခုပဲအရင်စအဲ့ဒါအားလုံးကစရုပ်ကဲမှာအလောက်ကကဲတာနော်လူဘဘသူမှမကဲဘူးနော်စရုပ်ရဲ့ရှင်းရှင်းမုံချင်းကမကဲနဲ့ကဲအားလုံးကအခုလိုဖြစ်နေတယ်မြန်မာနိုင်ငံတနင်္ဂနွေမှာရှိရင်လူသက်သန်းကဝိုင်းရှစ်ပေးလိုက်လို့အဲ့ပြဿနာပြေးလဲမယ်ဆိုရင်ဝိုင်းပြီးတော့ရှစ်ကြလိုက်ရှင်းရှင်းမုံချင်းကမကဲဘူးအလောက်လောက်ရှင်းမလောက်ချင်းကောင်းချင်းဆိုးချင်းကကဲနော်မြစ်တာတွေဘလဘောနဲ့ဟာရှစ်ပေးလို့ရတယ်ဆရာလည်းဆရာသက်ပဲဒါပေမဲ့ဆရာသက်ပဲတွေပြက်တာမပြေလည်ဘူးဘာကပြေလည်အောင်လုပ်မလဲအလုတ်လုတ်ရှင်းမလုတ်ရှင်းကောင်းခြင်းဆိုခြင်းအားလုံးကယ်ထုတ်မှာအဲ့ဒီအတွက်ဒီနေ့ဆရာဟောတဲ့ what and like အလုတ်ကိုပဲအာရုံစိုက်ငါဒီလိုလုပ်ရင်ကောင်းမလားဒီလိုလုပ်ရင်ဘာအကျိုးရှိမလဲအဲ့ဒါပဲအာရုံစိုက်မုန်းတာတွေရှစ်တာတွေအားလုံးကအရင်ဆရာဘာမှလုပ်ပြလို့မရရောက်ဒီနေ့ရေးကြည့်တာတော့လူတိုင်းလူတိုင်းအားဖြင့်အလုတ်လုတ်ဖို့ကောင်းတာလုတ်ဖို့ပဲအာရုံစိုက်ပါအဲ့ဒါကပဲဆရာအားလုံးကယ်မှာအဲ့ဒီအတွက်2000နဲ့အခု22ဆရာအားလုံးဘာလောက်ကြမလဲဆိုတာကို past now future အားလုံးသင်ခန်းစာယူကြ past now future ယခင်ကငါဘာလောက်ခဲ့နိုင်ပြီလဲဒါဆရာနှစ်တိုင်းလုပ်တယ်နော်နောက်ဆရာဆရာလှုပ်ဝက်ချက်လေးအားလုံးမျှဝေပြီးတော့ဟောပြတာတော်တော်များများတဲ့လောက်ကြလိမ့်နော် past ယခင်ကဘာလောက်ခဲ့တယ်လဲယခုဘာလောက်ငါလောက်မလဲအနာဂတ်မှာငါဘာတွေဖြစ်အောင်လုပ်သွားမလဲအဲ့ဒါကိုအမြဲတမ်းအောင် site အဲ့ဒါအလုပ်အဲ့ဒါဆရာရဲ့ဘဝ definition ကိုတကယ်ရှင်းကိုရဲ့အချိန်တိုင်းကိုဘဝအတိုင်းကိုအလုံးနဲ့ကိုစားပြုနေရငါဘာတွေလုပ်ခဲ့တယ်ငါဘာတွေလုပ်နေတယ်ငါဘာတွေဆက်လုပ်ဖို့ရှိတယ်အဲ့ဒါပဲအာရုံဆိုင်အဲ့ဒါပဲအာရုံဆိုင်ကျန်တာဘာမှအာရုံမဆိုင်နဲ့တော့ဆရာတို့အခုဖြစ်နေတဲ့ပြဿနာများစုကရှင်းရှင်းမုံချင်းကြောင့်ဖြစ်တဲ့ပြဿနာများချစ်လို့မုန်းလို့အာထိခိုက်ပြန်ပြီးဒဏ်ရာတွေဘလဘောနဲ့ဟိုရင်မကြီးတွေလည်းဟိုဒဏ်ရာတွေဆုညောင်းနေများနေဟိုဒဏ်ရာတွေများတော့ဘယ်ရဒဏ်ရာဟာတော့မသိတော့ထင်တယ်တချို့ဆိုလို့အဲ့တော့ဘာလဲလို့ပြေဘာလုပ်မလဲဘာလုပ်မလဲဘာကောင်းမလဲဘာဆိုးမလဲအဲ့ဒါပဲလို့အဲ့ရှစ်တာမုန်းတာတွေကြောင့်ခုဆိုလို့ရှိရင်အရင်တော့ငွေချင်းခုချိန်မှာရန်သူဖြစ်သွားတာအဲ့ရှင်းရှင်းမုန်းခြင်းနဲ့ပဲဆိုင်နှလုံးသားတွေကဟိုမခိုင်ပါသေးဘူးเนาะမခိုင်ပါသေးတဲ့အခါမှာကိုယ်စိတ်ကြိုက်လေးတစ်ခုမှဖြစ်ရင်ကိုယ်စမုန်းတော့ကိုယ်မိတ်ဆွေတွေရသူကိုလည်းပဲမုန်းတော့တာရန်သူဆင်းသွင်းလိုက်တာပဲဟိုရန်သူပဲရောက်လို့လည်းမဟုတ်အဲ့နှလုံးသားကြီးနောက်လိုက်တဲ့ပြဿနာအဲ့တော့ဆရာတယောက်ကဆရာကိုပြောဘူးလေအကြောင်းအရာတစ်ခုကနားရေဝင်တာနားရေဝင်တာမှတ်မယ်နော်ဟီးယကြားပြီဆိုရင်ဟတ်အနည်းဆုံးအုံနောက်ကဆုံးဖြစ်အခုကမဟုတ်ရေမထဲကိုသွားပြီးတော့ချက်ရှင်းထက်လိုက်တော့ခန်းရတာကိုပဲအကြောင်းအရာတစ်ခုကနားရရဝင်ပြီဆိုအနည်းဆုံးဒီအုံနောက်ထဲကနေစဉ်းစားဆုံးဖြစ်
ကောင်းလားဆိုတာကောင်းလားဆိုတာဒါဒါဖြင့်ဘလို့ဖြင့်အုံနောက်နဲ့ဆုံးဖြတ်ပြီးမှနှလုံးသားထဲကိုထည့်အခုတော့မဟုတ်နားထဲဝင်သမျှနှလုံးသားထဲကိုဝင်ပြီးတော့ခံစားတဲ့ခါကျတော့အကုန်လုံးကဒဏ်ရာတွေနဲ့တနေ့ကလုံးကနာကျင်ကြေမွအဲ့ဒါတွေပြတ်တယ်အဲ့တော့အုံနောက်နဲ့ဉာဏ်ပညာနဲ့ဆုံးဖြတ်အဲ့ဒါကတော့ငါဖတ်လိုက်သွားမိလားငါရဲ့ချစ်ရှင်းကြောင့်ငါမိသားစုဘက်ကိုလိုက်နေမိလားလားကိုကကိုယ့်ရဲ့နှလုံးသားနောက်ပါပြီဆိုရင်ကိုပြဿနာတော်တော်ကြီးတယ်သူကလူတွေကအဲ့ဒီနှလုံးသားကိုမနိုင်ချဘူးလေမနိုင်ချတဲ့အခါမှာမိသားစုရေးရဖြစ်လာပြီဆိုတော့မခံနိုင်ဘူးဖြစ်ပြီမခံနိုင်ကိုကြီးကိုယ်တော်နဲ့ပတ်သက်လာပြီဆိုရင်ကိုမဆွတ်နိုင်တဲ့ပြဿနာအဲ့ဒီကဉာဏ်ပညာနဲ့ဖြတ်ရှာရင်အရာလုံးကပြတ်တယ်ဒါကြောင့်ဆရာကဉာဏ်ကိုဆရာက management လုပ်ဉာဏ်နဲ့ဆရာအားလုံးကအရာရောက်ကိုမှားလားမှန်လားစဉ်းစားဆုံးဖြတ်ပြီးပြီးတော့မှနှလုံးသားနဲ့ခံစားကြအဲ့ဒါဆိုရင်တော်တော်လေးအလုပ်တွေအားလုံးကပြေလည်လာလိမ့်သုံးနေမှာမဟုတ်ရင်တော်တော်ဒုက္ခရောက်နိုင်တယ်ဒီကလာမှပိုဆိုးတယ်ဒီမကြီးမဖွင့်ထားနဲ့နော်ဉာဏ်ပညာကိုဖွင့်ထားနော်ဉာဏ်ပညာကိုဖွင့်တာအဲ့ရှစ်ထားတွေမုန်းတာတွေနဲ့ဆရာဘယ်သူမှကူညီပေးလို့မရဆရာသဘဲ့ရင်သာဆရာရင်နဲ့အကုန်လုံးသာနှလုံးသားရဲ့ရှစ်ပြိုင်အားလုံးကမိသားစုစီးပွားရေးအဆင်ပြေမှာမဟုတ်တာမပြေဘူးနော်ပညာလေးတက်လာမှာမဟုတ်ဉာဏ်နဲ့အလုပ်လုပ်အောင်ဉာဏ်နဲ့အလုပ်လုပ်မှာရဒါကြောင့် pass ငါဘာတွေလုပ်ခဲ့နိုင်ဘာတွေကကောင်းခဲ့တယ်ဘာတွေကငါအတွက်ဆိုးခဲ့တယ်နောက်ဘာလုပ်ရင်ကောင်းမလဲဘာသာရေးတွေရလူမှုရေးတွေရကျန်းမာရေးတွေရစီးပွားရေးတွေရဆုံးဖြတ်ရတော့ future မှာဘာလုပ်တော့ဘာတွေပြင်ရအဲ့ဒါလုပ်မှရမလုပ်လို့မရအဲ့ကိုဘွားဘသူခိုင်းခိုင်းမခိုင်းခိုင်းမလုပ်ရှင်ရင်လုပ်ရှင်ရင်လုပ်နောက်ဆရာအများနဲ့ပြောတယ် emotion နဲ့လုံးမလုံးနဲ့နော်ရီမှတ်ချက်တော့ပဲလုပ်လို့ဘဝကိုရီမှတ်ပြီးတော့လုပ်ပုံသေးရှာတာကိုလည်းကြိုက်ကြိုက်မကြိုက်ကြိုက်သူများလည်းကြိုက်ကြိုက်မကြိုက်ကြိုက်ငါတစ်လုံးဒါပဲလုပ်သွားကိုလည်းကြိုက်မှာမဟုတ်သူများလည်းကြိုက်မှာမဟုတ်အဲ့ဒါပဲလုပ်သွားနော်အဲ့ဒါ determination ပဲပင်မမဆင်းရဲလို့ချစ်ရှင်မုံမုံလို့အဲ့ဒါကိုအကောင်းဆုံးအရာတွေကို formula ရှာသွားဒါကြောင့် pass မှာဘာတွေလုပ်ခက်နိုင်ပြီလဲနောက်မှာဘာတွေလုပ်နေကြအနာဂတ်မှာဘာတွေမဖြစ်မနေဘဝမှာလုပ်သွားမလဲအဲ့ဒီသုံးချက်တွေစရုပ်ဘဝနဲ့ပတ်သက်ပြီး definition ပဲနော်အဲ့ဒါ definition ကျန်တဲ့နေရာတွေအားလုံးကခဏပဲကျန်တဲ့နေရာတွေအားလုံးကခဏအဲ့ဒီအလုပ်လုပ်နေခြင်းကဘဝရဲ့ definition အဲ့တော့ဘာလုပ်ကြမလဲဒီနေ့အားဖြင့်စဉ်းစားဆုံးဖြတ်ချက်ဒါဘာကြောင့်လဲဆိုတော့ဆရာ2022ဦးဟောပြတာနော်2022ဦးမှာဘဝအနေနဲ့ပတ်သက်ပြီးစီမံခံခွဲကြဖို့မနစ်ကဘာတွေဒုက္ခတွေဖြစ်ခဲ့ဘာတွေကကောင်းတယ်ဘာတွေကဆိုးတယ်ဘာတွေကတော့အခုတော့သင်ငန်းစာတွေရဒီနေ့မှာတော့အဲ့ဒီသင်ငန်းစာတွေယူပြီးတော့ငါဘလို့နေထိုင်ကြိုးစားမလဲအနာဂတ်မှာတော့ငါတို့ဘလို့မျိုးဘယ်ဟာတွေအထိပ္ပယ်ရှိရှိနေထိုင်သွားမယ်ဆိုရင်ပြီးပြီဘဝတိုင်းကတန်ဖိုးရှိတယ်ဆရာလူတွေဘက်တန်ဖိုးထားတယ်ဘယ်ပစ္စည်းမှတန်ဖိုးမထားနောက်တစ်ယောက်ဆိုတော့လူတိုင်းဆိုတော့တန်ဖိုးရှိရင်ဖြင့်လောကကြီးအားလုံးကဒါဂျင်းနဲ့ဆရာသိကောင်းလားပါကျင်းတဲ့ဆရာတိတ်ကောင်းလာနော်ဘဝရဲ့တန်ဖိုးလည်းဖြစ်ပါ။ဒါအဲ့လိုသွားဖို့အတွက် okay ဆရာစာမွေးစစ်မယ်အားလုံးနော်စာမွေးအောင်အောင်ကြည့်ကြအောင်နော်အဲ့တော့စာမွေးပွဲ၅ဘာသာရင်စစ်မယ်။နော်စာမွေး၅ဘာသာရင်စစ်မယ်အားလုံးပဲနော်အဲ့တော့စာမွေးတွေဘယ်သူအောင်မလဲဆုံးမလဲကဲစစ်ကြည့်မယ်။တစ်နော်တစ်ကဆရုပ်အလုတ်နဲ့ပတ်သက်ပြီးတော့အလုတ်တွေအခုအဆင်ပြေအောင်ပြန်လုတ်နိုင်တယ်ဆိုတဲ့သူရှင်ကျေးဇူးရလက်လေးထောက်အလုတ်စာမွေးပွဲစစ်မယ်။အလုတ်စာမွေးပွဲနော်အလုပ်နဲ့ပတ်သက်ပြီးတော့ okay အလုပ်တွေပြန်လုပ်မယ်ပြန်လုပ်မယ်ဟုတ်ပြီပြန်ကြိုးစားလုပ်တယ်ဆိုတာနော်ကိုမိသားစုရေးရအတွက်ကိုကိုကူညီပေးခြင်းတဲ့သူတွေနဲ့ပတ်သက်ပြီးတော့ကိုလှုပ်တာဟိုမိတ်ဆွေတွေရန်သူတွေနဲ့သွားမယောနဲ့နော်ကို့မှာတာဝန်တွေအတွက်လှုပ်တာဟုတ်ပြီနော်ကိုလှုပ်ဆရာရှိတာလှုပ်တာဆိုလိုခြင်းတဲ့ဘက်ကဒီစာဝင်တွေပြဿနာတွေရှင်းဖို့အတွက်လှုပ်တာအဲ့ဒါဟိုမိတ်ဆွေတွေရန်သူတွေနဲ့သွားရောမနေနဲ့အဲ့ဒီ emotion တွေမှာပါသေးနဲ့လှုပ်မယ်လှုပ်မှာဒီဟိုစာဝင်တွေတွေဖြည့်တယ်အောင်ဖြည့်ရှင်းပေးနိုင်မှာပေါ့ကို့မှာတာဝန်ခံထားတယ်လေဆရာလည်းအခုမလှုပ်လို့မရဘူးကို့မှာဝန်ထမ်းတွေရှိတယ်နော်ကိုကကို emotion နဲ့ဘာဖြစ်လို့ညာဖြစ်လို့ဟိုနိုင်ငံဘာဖြစ်လို့ဆိုပြီးတော့အားနာပြီးတော့မလုပ်ရင်ဟိုမိသားစုတွေကိုဘယ်သူကလာပြီးတော့ဟိုလဆာပေးမလဲဒါနဲ့ဆိုတော့ပြန်အဲ့တော့ရေးကြည့်ရတစ်အလုံးနဲ့ပတ်သက်ပြီးတော့ဆောင်းမွေး okay အောင်ပြီ okay နောက်နံပါတ်2နော်နံပါတ်2ဆောင်းမွေးဆက်မယ် social လူမှုရေးနဲ့ပတ်သက်ပြီးတော့ဆောင်းမွေးဆက်မယ်လူဘလောက်အကျိုးရှိအောင်လုပ်ပေးထားပြီဆက်မယ်ဆောင်းမွေးလူဘလောက်အကျိုးရှိအောင်လုပ်ပေးထားပြီဆောင်းမွေးဆက်ပြီဟုတ်ပြီလက်ထောက်လူတွေဘလောက်အကျိုးရှိအောင်လူ100ယောက်လောက်တော့ဆရာကျွန်တော်ကြောင့်အကျိုးရှိတယ်လူပေါင်း100လောက်တော့ကျွန်တော်ကြောင့်အကျိုးရှိသွားတယ်။လူပေါင်း1000လောက်တော့ကျွန်တော်ကြောင့်အကျိုးရှိနေတယ်။အဲ့ဒီလိုမျိုးဖြစ်ရမယ်။လူတွေအတွက်လှုပ်လှုပ်နေရမယ်နော်။ဆရုပ်ပေါ်အောင်။ Okay အဲ့ဆောင်မွေးအောင်ပါစေ။ Okay နောက်ဆောင်မွေးဘက်တစ်ခု။နော်နောက် subject တစ်ခု family မိသားစုမိသားစုအတွက်တာဝန်ကျအောင်။မိသားစုထူထူထောင်ထောင်ဖြစ်အောင်။မိသားစုနှီးမှန်လမ်းမှန်ရအောင်။နော်မိသားစုနဲ့ပတ်သက်ပြီးတော့နေတဲ့ထိုင်တဲ့အောင်လုပ်ပေးနိုင်တဲ့သူလက်လိထောင်ပါ။မိသားစုစီမံခံခွဲဥပဆောင်နိုင်တဲ့သူ okay လက်လေးထောင်ဒါမိသားစုဆောင်မွေးအောင်တာပဲเนาะမိသားစုရေးကြည့်တယ်เนาะဒါကို့အနည်းဆုံးမိသားစုရေးကြည့်တယ်နောက်ဆောင်မွေးပွဲเนาะ healthy ကျန်းမာရေးနဲ့ပတ်သက်ပြီးတော့ကျန်းမာအောင်နေထိုင်နိုင်တယ်ကျန်းမာရေးကိူဆိုင်တယ်လေ့ကျင့်ခန်းတွေပါပုံမှန်လုပ်တယ်ကျန်းမာရေးလေ့လာလိုက်စားတယ်အဲเนาะကျန်းမာရေးနဲ့ပတ်သက်ပြီးဆောင်မွေးအခုစစ်ပြီကျန်းမာရေးနဲ့ပတ်သက်ပြီးကောင်းနေတဲ့သူလက်လေးထောင်ကျန်းမာနေတဲ့ဆရာကြီးကျွန်တော် healthy ဖြစ်တယ်
စိတ်ကျမ်းမှာကိုယ်လည်းကျမ်းမှာနှစ်ခုလုံးကျမ်းမှာမယ်နော်ကိုယ်စိတ်ဆင်းရဲနေတာလဲစိတ်အဲ့ဒါစိတ်ယောဂလို့ခေါ်တယ်စိတ်ဆင်းရဲနေတာစိတ်ယောဂကုရမယ်တရားနေနဲ့ကုချက်နော်အဲ့တော့ကျမ်းမာကြီးโอเคကောင်းတယ်သိကောင်းတယ်โอเคနောက်ဆုံးဆောင်မွေးပွဲရတော့ဘာသာရေးဆောင်မွေးပွဲစစ်မယ်ဘာသာရေးဆောင်မွေးဘာသာရေးနဲ့ပတ်သက်ပြီးတော့ကဲ level အဆင့်တစ်ခုရောက်နေပြီလို့ခံယူထားတဲ့သူချင်းကျေးဇူးလက်လေးထောင်စစ်ကြည့်မယ် level အဆင့်တစ်ခုရောက်နေတဲ့သူလက်ထောင်တဲ့သူကတော့ဆရာထိုင်ကြတော့ရမယ်သူပဲနော် level အဆင့်တစ်ခုရောက်နေပြီဆိုတဲ့သူဟုတ်ပြီဟုတ်ပြီနော်ကိုကိုလက်ထောင်နေတဲ့သူလက်ထောင် level အဆင့်တစ်ခုရောက်နေပြီထင်ပါလေဘာသာရေးမှလည်းလောက်ကြအောင်နော်ဘာသာရေးမှလည်းဆရာလောက်ကြအောင်အဲ့တော့အရေးကြီးတာဆရာတို့ကျေးဇူးတင်ပါတယ်ဆောင်မွေးပွဲအောင်တဲ့သူများကျေးဇူးများကြီးတင်ပါအဲ့တော့ဘဝနဲ့ပတ်သက်ပြီးတော့ပြောရင်အမေဆရာဆက်တဲ့ဆောင်မွေးအောင်တာတွေကြတာတွေကအဲ့ဒါအကြောင်းမှပေးတဲ့အမှတ်ပဲရအင်္ဂနာပေးတဲ့စုလက်မှတ်တော့ရဒီဘဝဆောင်မွေးပွဲကကိုအရေးကြီးတယ်ဘသူမှတော့လက်မှတ်ပေးမှာမဟုတ်ဘူးအဲ့ဒါကိုအောင်နိုင်ဖို့အရေးကြီးတယ်နော်ဘသူမှလည်းလာစစ်ပြီးတော့စာတမ်းကိတ်ပေးမှာမဟုတ်ကိုယ့်အနေနဲ့ကိုအောင်နိုင်အောင်လုပ်နော်ဆရာဘဝမှာတမို့ထားဆုံးအဲ့ဒီငါးချက်အလုတ်ဆောင်မွေးအောင်နေရလူတွေနဲ့ပတ်သက်ပြီးတော့ဆရာပေးခြင်းတဲ့လူတွေအချိုးပြုခြင်းတလောက်ပြုခဲ့ရမိသားစုနဲ့ပတ်သက်ပြီးတော့လည်းမိသားစုကိုပတ်စံပေးနိုင်တာမိသားစုတာဝန်ကျေတာမဟုတ်နိမန်လမ်းမန်နဲ့မိသားစုနေထိုင်တတ်အောင်လုပ်တာအဲ့ဒါ family subject နိုင်ဥပမာဆရာဆင်ကပေးမယ်10သိန်းပေါ်တစ်လပေးတယ်ဒါပေမဲ့မိသားစုကသူ့အနေနဲ့သူသိန်း100ရှာတတ်အောင်လုပ်ပေးထိုင်မိသားစုအောင်နိုင်တာဆရုပ်ပေးတဲ့10သိန်းနဲ့ခြေနဲ့ပြီးတော့ဟာငါတို့မိသားစုအဆင်ပြေနေပြီလို့မဟုတ်နဲ့ကိုသေးဘယ်လိုလုပ်မလို့အဲ့ဒါမိသားစုတောင်းဝန်မကျေဘူးမိသားစုထူထူတောင်းတောင်းဖြစ်အောင်စီမံခံကွဲပြီးတော့ကိုယ့်လုပ်ကိုယ်လုပ်တတ်အောင် management လုပ်ပေးခဲ့ရအဲ့ဒါ family subject ကိုအောင်နိုင်လို့အခုကမဟုတ်ဘူးတာကောင်းသမီးကောင်းတွေဖြစ်ရှင်တော့ကတော့နော်ကတော့တလ5သိန်းကတော့မိသားစုကဘာမှဘာသာရေးတည်းမလုပ်မိဘတွေကနော်ကိုစီဝါရေးလည်းကောင်းကောင်းမွန်မွန်မလုပ်နိုင်အဲ့မိသားစုစာမွက်ကြမယ်စာမွက်ကြထူးထူးတောင်းတောင်းမလုပ်တဲ့အဲ့ဒီသားသမီးမရှိတော့ရင်ဒုက္ခရောက်အဲ့မိသားစုကအဲ့တော့ family ကိုထူးထူးတောင်းတောင်းဖြစ်အောင်တကယ်ကိုဆရာက management လုပ်တဲ့ family subject လည်းအောင်နိုင်ရမယ်ဟဲ့ဒီကျမကြီးဆရာဝန်အာမကိုနဲ့နော်ကိုချင်တန်ဖို့အတွက်ကိုလည်းကိုရဲ့ဆရာဝန်ပဲကျမကြီးပညာဆိုတာဆရာဝန်ပဲလေ့လာမယ်ဆိုပြီးတော့ဘယ်သူမှမမထားဘူးကိုတိုင်းကိုကိုကျမ်းမာကြီးကောင်းလေးလာဘယ်ချိန်မှာဆရုပ်ကျမ်းမာကြီးနဲ့ပတ်သက်ပြီးတော့လိုက်စားရမယ်ဘယ်အလုပ်တွေလုပ်ရမယ်ဟုတ်ပြီနော်ဘယ်လိုမျိုးစားတော့နေထိုင်ရမယ်ဆရုပ်နိုင်ငံသားမှာဆိုအဲ့ဒါတွေပါသင်ရတိုနီရိုဘင်းသင်တဲ့တော့တော်အဲ့ဒါတွေကအစဆရုပ်ကသင်ပေးတာဟုတ်ပြီနော်အဲ့ဒါတွေသင်ရတော့လေးချင်းဘာသာရေးနဲ့ပတ်သက်ပြီးတော့လဲဆရုပ်အားဖြင့်လုပ်ရမယ်အဲ့ဒါကိုတကယ်ကဲမှာဘာသာတရားကိုယုံကြည်တယ်ဆိုရင်ကောင်းချင်းမကောင်းချင်းကုစုအကုစုကိုယုံရင် religion subject ကအသက်ပဲအဲ့ဒါနဲ့ဘောအောင် definition ထုတ်တာ။ဒါကြောင့်ဘာသာရေးမှာလည်းလောက်ကြမှာရ။နော်ဆရာတော့ဘသူပဲအတိမတ်ပြပြမပြပြဘသူပဲအားပေးပေးပေးအပတိုင်းဟောပေး။အဲ့ဒါဆရာဘာသာရေးအမြင်ကဆရာနေတိုင်းလှူနေတာအပတိုင်းလှူတာပဲ။နော်အလှူဖြစ်ရှင်လို့အလှူဖြစ်ရှင်လို့ဆိုတော့အထင်ကြီးကျင်တော့လည်းမဟုတ်ဘူး။ကိုကကိုကုစုရရင်ကိုရတယ်။ဘသူမှစာတမ်းမပေးလည်းလုပ်နေမှာပဲ။ religion subject လောက်အောင်နော်။ဟိုထိုင်နေပြီးတော့ဘလောက်လှူပါလဲဆိုတော့မင်းရ။တကယ်စစ်မှန်တဲ့အလှူဖြစ်ရှင်ပညာလှူအမြတ်ဆုံးဓမ္မဌာနအမြတ်ဆုံးတရားသိပညာလှူပညာနဲ့ပတ်သက်တဲ့ကိစ္စမျိုးမှာသူပညာအလုပ်ကိုလုပ်အကုသိုလ်လုပ်လုပ်မယ်တခြားလုပ်လုပ်မယ်ပတ်စံသိန်းတပေါင်းလှူမယ်ဘာမှအဲ့ဒါမရဘာဘာသာရေးမှမဖြစ်ဘူးနော်အကုသိုလ်လုပ်လုပ်ပြီးတော့ပတ်စံသိန်းတပေါင်းသွားလှူတာဒီအဲ့ဒါကုသိုလ်ရတဲ့အလုပ်တော့မဟုတ်ပညာရေးလုပ်ငန်းလေးလုပ်မယ်လူတွေများစွာအကျိုးပြုအောင်နေမယ်တပြားမှမလှူလဲအကျိုးရှိတယ်မေတ္တာပွားပြီးတော့လောကကြီးကိုနေထိုင်သွားမယ်အဲ့ဒါပုံမြတ်တယ်ဟိုကပစ္စည်းလှူတာကိုလှူတာမဟုတ်ဘူးနော်ပစ္စည်းကပတ်ဝန်းကျင်ကထောက်ပံ့တကယ်တော့ဆရုပ်အားလုံးရဲ့ definition เนี่ยကြောင့်ဓမ္မဒါနပုံမြတ်တယ်ဓမ္မဖြစ်အောင်ဓမ္မဆိုင်အောင်လူတွေကိုကူညီကြဖြစ်နိုင်ရင်ဘာမှဟိုမကူညီပေးနိုင်ဘူးဘာမှမလှူနိုင်ဘူးဆိုရင်တော့လူတွေကိုအင်ရလူတွေအားလုံးဘာဖို့ရိတ်တာဖို့เนาะအဲ့ဒါနေတဲ့အားလုံးအကျိုးပြုနေတာပဲเนาะဖြစ်နိုင်တက်နိုင်တဲ့မြအိမ်မှာတော့မှဇေယျော့သွားသေးတယ်ရိတ်တာဖို့ထားလိုက်နားအေးသွားတာเนาะအဲ့ဒီလိုမျိုးလောက်အောင်အဲ့ဒါမှဆရုပ်အတိတ်ပဲရှိတယ်အဲ့ဒါမျိုးလဲလောက်ဆရုပ်ကျင်းတဲ့တိပဲအဲ့ဒါလဲလှူတာပဲလှူတာပဲဒါတရားရေးကြည့်တာဆရုပ်အားဖြင့်လောက်ကြဒါလေးတွေအဲ့တော့စာမွေးအောင်ဖို့အတွက်ငါပါလားကုန်းတို့တွေထွက်အောင်ကြိုးစားကြပါဒါလေးရဆရာလေးစားဆိုအားပေးခြင်းနဲ့ဆရာဘဝတွေကိုတိတ်ချစ်တာเนาะလူတွေကိုဘာကြောင့်လဲဆိုတော့ live winning program ကိုအဲဆရာရေးပြီဆိုတော့လူတွေအများကြီးသူတင်တာပြတော့ကိုချင်းလဲစာเนาะကိုချင်းစာတဲ့ခါကျတော့လူတွေဒုက္ခရောက်တာဆရာတို့လည်းအဆင်မပြေတဲ့ဘဝတွေကဖြတ်သန်းခဲ့ရတော့လူတွေဒုက္ခရောက်တဲ့အချိန်မှာအများကြီးမေတ္တာပွားနောက်တစ်ခုကမေတ္တာစိတ်လေးတစ်ခုပြောပြเนาะဆရာတို့တစ်ခုခုဒုက္ခရောက်လာပြီဆိုရင်မေတ္တာစိတ်ကအားပြန်ရမှတ်တာเนาะအားလုံးအားရောင်မေတ္တာအားရှိသောကိုဆင်းရဲဒုက္ခရောက်နေတဲ့အချိန်မျိုးမှာအော်ငါလိုမဖြစ်ကြပါစေနဲ့အရန်ပေါ်သွားတယ်မေတ္တာလေးထားပေးလိုက်အော်ငါလိုလူတွေဒုက္ခမရောက်ပါစေနဲ့ငါလိုလူတွေမဖြစ်ကြပါစေနဲ့အဲ့ဒီစိတ်ကအားဖြစ်ဆုံးပြန်ပြီးတော့ကိုယ်အားပေးတယ်ကိုဆိတ်တဲ့ကြာနေတဲ့အချိန်တော့သူတစ်ပေါက်အားပေးလိုက် motivation
ဟိုဆရာစင်ကိုတချို့ကအာ motivation speaker ဆိုပြီးတော့လည်းတချို့ကအားရတယ်အချိန်မကြီးနဲ့ဆရာဆက်တဲ့ကြားတဲ့အချိန်တွေအများကြီးပဲဆရာအရင်အားရောက်လာတဲ့အချိန်မျိုးဆိုဆရာလူတွေကိုငါပါအားပေးရအများကြီးစမ်းတာအဲ့လိုနဲ့ပဲလူတွေကိုကူညီဖို့အတွက်ဖြစ်လာတာဒါပဲကိုချင်းစာလို့ကိုချင်းစာလို့ဆရာတို့ကဘဝကအာဒုက္ခတော်တော်ရောက်ခဲ့တာလေဟိုအနှိမ်ရှာအနှိမ်ခံဘဝကလည်းနေခဲ့ဘူးတယ်အဲဇဝဲတို့ဘဝနဲ့လဲစင်ကူရန်ရဲ့အခိုင်ဘက်ဖြစ်လဲစင်ကူမှာကြောင်းတက်ခဲ့ဘူးတော့ဆရာဘဝမျိုးစုံမှာဖြတ်သန်းခဲ့ဘူးတော့သိကိုချင်းစာနော်ပတ်စံရှေးရတဲ့ညနာငယ်ရတဲ့ဘဝကလဲကိုချင်းစာတယ်အဲပညာမဲ့ပြီးတော့အဲအကုံလုံးပေါ့နော်ကိုချင်းစာတဲ့အတွက်ကိုချင်းစာတဲ့အတွက်ဟိုဆင်းရဲခြင်းရဲ့ဒဏ်လဲကိုချင်းစာတယ်ပတ်စံမရှိခြင်းရဲ့ဒဏ်အဲ့တော့အဲ့ဒီအရာတွေကိုအဖြေပေးတာအဖြေပေးရင်းနဲ့ပဲလုံးလုံးဒါကြောင့်ဒီနေ့ရေးကြည့်တာလူတိုင်းလူတိုင်းကကိုချင်းစာကိုချင်းစာအဲ့ဒီစိတ်ကလောကမှာအားရှိဆုံးအဲ့ကိုဒုက္ခရောက်နေတယ်ဆိုရင်လူတွေကိုအားပေးပေးလိုက်။ဟုတ်ပြီနော်ကိုလိုမဖြစ်အောင်ဆူတောင်းပေးလိုက်။ကိုတခုခုလေးကောင်းလာပြီဆိုတော့မေတ္တာပွားပေးလိုက်။ဒီနေ့ဟင်းကောင်းကောင်းလေးနဲ့စားရတယ်ဆိုရင်တော့မေတ္တာပွားပေးလိုက်။အဲ့ဒါမှတကယ်ကိုကောင်းသောစိတ်လို့ခေါ်ရတယ်။ဆိုနေမှာမဟုတ်ရင် Facebook ပေါ်မှာကောင်းပြနေတယ်။လူတွေထင်ကြီးအောင်လုပ်ပြနေတယ်။ဘာမှမဟုတ်ဆိုလို့ကျန်တာတကယ်ဖြူဝါလေးဖြစ်အောင်ဘယ်သူမှလာစစ်မှာတော့မဟုတ်အဲ့ဒါကိုတမို့ပို့ထားဆရာတို့ကလူတွေအထင်ကြီးအောင်လုံရင်လုံနေကိုကအထင်သေးတဲ့ဘဝမျိုးတော့ဘယ်ရောက်မခံကြဘူး။ဟုတ်ပြီနော်လူတွေထင်းကြီးအောင်လိုက်လုပ်ပြမနေနဲ့ကိုဘဝမှာတကယ်စစ်မှန်တဲ့ inter value ဖြစ်အောင်ကြိုးစားကြအဲ့ဒါဘဝ definition အဲ့ဒါပဲပေါ့ကျန်နိုင်မပေါ့နောက်တစ်ယောက်လှုပ်နော်အလုံးလုံးလို့အဲဘယ်သူမှထင်မကြည့်လဲလှုပ်နော်အဲအလုံးလုံးနော်ဥပမာလူမှုတမ်းမှုတွေလှုပ်မယ်ကုညီမှုတွေလှုပ်မယ်ဘယ်သူမှအားမပေးလဲလှုပ်တကယ်တော့တကယ်ကိုဆရာကတမ်းမှုရှိပါတယ်ဒါတွေကဆရာအဖြစ်လုံးတယောက်ဒီနေ့နောက်ဆုံးပိတ်နေတဲ့ဆရာစစ်နေနဲ့တော့လေးစားစွာအားလုံးကိုအားပေးချင်တာတော့အားလုံးဟုတ်ပြီနော်အဲ့တော့ပြန်လာနဲ့လောရမယ့်အရာလေးတစ်ခုဆရာမှားလိုက်မယ်။ဒါကတော့ဆရာစင်ပြောသွားတော့အချက်၅ချက်အနည်းချုပ်လိုက်ရင်9ချက်ပေါ့။နော်9ချက်ကိုအပတ်တိုင်းစကေဂျူးဆွဲထား။ဆရာကုမ္ပဏီတွေကိုအကြံပေးဘူးတဲ့။ကုမ္ပဏီကြီးတွေရောစီးပွားရေးစုံတီထွင်သမားတွေရောမြန်မာနိုင်ငံအနှံ့တော်တော်များများကုမ္ပဏီတော်တော်များများလည်းတတိတွေတော်တော်များအကြံပေးဘူးတဲ့။တိုင်းဒေသမှာအခုတော့မရောက်ဖြစ်တော့တာပဲ။အရင်တော့အကုန်လုံးကြံပေးဘူးတဲ့တော်တော်များများအာတချို့ဟိုဟိုတိုင်းဒေသတွေရဲ့တကယ်နော်အောင်မြင်တဲ့လုပ်ငန်းစုတွေတော်တော်များများဆက်ရောက်ခုတယ်အကြံပေးခုတယ်ဆိုတော့အဲ့တော့ဆရာတို့အဲ့မှာဘာအကြံပေးရလဲဆို SOP ဆိုတဲ့ဟာကိုအကြံပေးတာ Standard Operation Procedure လုပ်ငန်းတစ်ခုကအောင်မြင်ဖို့အတွက်စံရင်စံညွှန်းပြီးအဲ့ဒီလုပ်ငန်းအောင်မြင်တာပဲသူကစံရင်စံညွှန်းနဲ့မှုအောင်လုပ်တဲ့လုပ်ငန်းတွေအောင်မြင်သွားတာပတ်စံဆိုရင်ပတ်စံရဲ့စံရင်စံညွှန်းနဲ့မှုအောင် Management လုပ်နိုင် Marketing ဆိုရင် Marketing ရဲ့စံရင်စံညွှန်းနဲ့မှုအောင် Management လုပ်ထားဝန်ထမ်းကြီးကဝန်ထမ်းကြီးကနဲ့ပတ်သက်ပြီးတော့ management လုပ်တာအဲ့ဒီဟာဆိုရင်အဲ့ဒီလုပ်ငန်းတွေနိုင်ငံခြားမှာလည်းအောင်မြင်တယ်ဆိုရင်မြန်မာနိုင်ငံမှာလည်းအေကံမှုရှာအောင်မြင်တယ်စနစ်နဲ့အလုပ်လုပ်တယ်အဲ့တော့ဘဝကိုဆရာဥပမာလေးပြောပြဘဝကိုလည်းကြိုက်ကြိုက်မကြိုက်ကြိုက်စနစ်နဲ့နေတပတ်လုံးမှာစနစ်နဲ့နေရဘလို့နေကြမလဲဆိုရင်စနစ်တစ်ချစီကန်းတစ်ချနေတတ်အလုပ်ဒီတပတ်ဘယ်လုပ်ဘယ်လုပ်ဘယ်လုပ်တွေလုပ်မယ်ပင်မမဆင်းရဲရရရမယ်ရအလုပ်တပတ်လုံးစကယူဆွဲထားအင်ကန်ဒီလမှာတော့ target ဘလောက်ထားပြီးတော့ရှာမယ်အခုလလို့မျိုးတွေနိုင်ငံရေးအခုလို့ဖြစ်တဲ့အချိန်မှာတော့ဝင်ငွေတွေနှဲသွားပြီဒါဆိုရင်ထွက်ငွေတွေ short ချပြီးတော့ပုံမှန်လေးပဲရှာဆန်းစင်းပေါ်မှာ50ရင်းတော့ budget တွေ short ချထားတယ်50ရင်းတော့ short ချပလိုက်တယ်မလိုအပ်တဲ့ဟာတွေ short ချ short ချ50ရင်းတော့မဲရှာမယ်ဟိုးမနှစ်က2020တုန်းအထိရှာတဲ့ငွေပမာဏရဲ့50ရင်းတော့မဲရှာမယ်ဒါကြောင့်ចောင်းသားတွေရှိရ50ရင်းတော့မကောက်ဒါ income management ဝင်ငွေကိုလည်းအဲ့လို management လို့ဘလောက်ဝင်အောင်ရှာမယ်ဘလောက်သုံးမယ်ဟုတ်ပြီနော်ဆရာတို့ကျန်အဲ့တော့ဝင်ငွေကို management အဲ့ဒီလိုလုပ်မယ် social လူတွေနဲ့ပတ်သက်ပြီးတော့ဆိုရင်လူတွေကိုဘယ်အချိန်မှာအချိန်ပေးမလဲအဲ့လူတွေကိုအချိန်ပေးဖို့အတွက်မိသားစုအချိန်လျှောက်ပေးရဟုတ်ပြီနော်ဒါ management ပြန်လုပ်ရမယ်နော်လူတွေကိုအချိန်ပေးရတော့မယ်ဟေ့ဆိုရင်စရုပ်မိသားစုတော့အချိန်တော့နည်းနည်းလျှောက်ပေးမှရဒါမျက်မြတ်တက်တော့မိတ်ဆွေတငယ်ချင်းတွေကိုပေးတဲ့အချိန်တွေကိုလျှောက်ပေးလိုက်အဲ့တော့လူတွေကိုအကျိုးပြုတဲ့နေရာပေးမယ်လူတွေနဲ့ကူညီပေးတဲ့နေရာမျိုးတွေမှာကိုယ်ကအချိန်ပေးမယ်ဆိုရင် schedule ဆွဲထားငါတီတော့မှတော့လူဘလောက်ကိုအားပေးမယ်လူဘလောက်ကိုဆက်ဆံပြီးတော့ပြောဆိုနေထိုင်ဆောင်ရွက် social healthy ကျန်းမာရေးနဲ့ပတ်သက်ပြီးနေတိုင်းဘလို့လုပ်မယ်ကျင်းစော့မနက်ပိုင်းဆိုလို့ရှိရင်လေ့ကျင့်ခန်းတွေပါလုပ်ဘလို့လေလေးကိုရှူပြီးတော့ healthy ကိုနေတိုင်းခိုင်လိုင်းထားဘယ်အချိန်မှသမင်းစားမယ်အေးဘလောက်ဝအောင်အိပ်မယ်ဟောကိုယ့်အနေကို system နဲ့ management လုပ်စီကန်းရှိတယ်ဆိုတော့အဲ့ဒါကိုပြောဘူးကြောင့်ဆန်စီကန်းရှိတာကိုသိအားပေးနော်နေဖို့ထိုင်ဖို့စီးနဲ့ကန်းနဲ့နော်အဲ့ဒါအပေါ်ကြောင့်အောင်ဆန်အမြဲတမ်းမှာစီကန်းနဲ့အလုပ်လုပ်တဲ့စီကန်းနဲ့ဘဝအောင်နေတဲ့ healthy ကိုယ့်ရဲ့စီကန်းရှိရ family စီကန်းမိသားစုမှာလည်းစီကန်းနော်ဆရာကစီကန်းနဲ့အလုပ်လုပ်တယ်မိသားစုတောင်စီကန်းနဲ့နေနော်ဆရာမိသားစုဆရာသမီးလေးတောင်ဆရာတနေ့ကို2နာရီထက်အချိန်ပုံမပေးအဲ့စီကန်းမယ်
เนาะว่าจะเอาเลยสอมีอะไรเสียเล่าเนี่ยมาเล่าได้มีอะไรสิเนี่ยเปลี่ยนในทุกเรื่องอีเดียมีอะไรเล่าเอออะไรสิ่งกันไหมเนี่ยสรุปจะเอาฟาร์มลี่สรุปเราเล่าได้สิ่งกันได้จ้ะเออเล่าว่าฟาร์มลี่เว้ยถ้าฟาร์มลี่มาแล้วสิ่งกันได้จ้ะเล่าเนาะเออมาเนี่ยไปสวยมีบ้านเลยอาพี่เออไปรู้เดียร์เนี่ยโฮมเอ้ยบ้าจังเลยพี่โฮมเอ้ยเป็นเชียงว่ามาอุ้ยมาส่วนเราพงศ์เอ้ยดาริยาสักสิ่งกันท่าฟาร์มลี่แมเนจเมนต์ก็รักเชียมีด้านสุดเลยสิ่งกันได้จ้ะเปล่าตรงเปล่าช้าจ้ะสิ่งกันได้แมเนจเมนต์เล่าเออเราสิ่งกันไหมใจใจไม่ใจใจไม่อ่ะพอเนี่ยปัตตาบีเราถ้าเราสรุปอ่ะเช่นเนาะ religion สิ่งกันไหมบาดายเนี่ยปัตตาบีเนี่ยเป็นเช่นพยายามกระทำไหมมันเอาไปบาดียานามะสิ่งกันเสียมันเอาได้เดียานามะแต่สิ่งกันเนี่ยเป็นพยายามกระทำไปเอี่ยมไหมเปล่าตัวอเนกสงเดียลีทายมีดอมาเจเน่เจเน่ยึดตามเปล่าปู่อ่ะ religion สิ่งกันท่ามันเล่าเพื่อได้ยังกูไม่เชื่อสิ่งกันเชื่อ recreation เป็นเช่นมีมาอันน่าอยู่มันอ่ะปั้มเชื่อมันอ่ะปั้มเชื่อแม่เช่นนี้ติดติดตานท่าอ่ะปั้มเชื่อนี้สนิทสุดาติดติดตานเสียอ่ะปั้มเชื่อเนี่ยเราซัฟเฟอร์ท่าเนาะเดียลีเนี่ยเนี่ยทายมันอ่ะปั้มเชื่อเจมัน recreation ไอ้โลเนี่ยเป็นกูอยากกูอีกกูละเช่นกูเลยท่าจะไปลงมาไอ้อะไรกูเสียเนาะ system life management ตรงเนี่ย life system management อ่ะโลกกูไอ้ที่โลกเย็นสรุปจะไปได้ยังไงมั่งสิไม่ยอมมั่งสิเนี่ยเนาะเสียบอกว่าเอามีฮอลเลฮอบอยู่ในทีวีมาเล่นเรื่องไปเลยอ่ะกูรู้สาวดีเลยมีอะไรยี่บิดอ่ะกูเนาะดูดีบอกว่าจะมั่งสิอย่างสุดเสียเจียมไปเจอหลบอยู่ไอ้อะไรแบบหลบเนาะอะไรในได้หลบเสียเจียมกูได้ในมีอะไรหลบเนาะแต่ไอ้ที่เราหลบเองหลบตลอดกะบอกว่าสุดละเนาะปงซันดูเวสรุปทีเราปงซันดูหลบแต่บอกว่าเอามีกูเลยไอ้ที่เราปงซันดูไล่หลบไอ้ที่บอกว่าเอามีมีกามาปงซันดูจะกูชาละเนาะแต่เสียในงานจะมาเลยลีลาบีบีเอามีตัวเดียวพอเลยลีลาบีบีตัวเราเขาเนี่ยพอเลยลีลาบีบีดีเช่นเดียวกับเนี่ยเอาเลยตัวเราอาลงดีแต่คู่เราเฉยไม่ไปอ่ะคู่เราแต่คู่เราก็เอาเนี่ยเนาะแต่คู่เราเอากองนู้ทว่าไปเจเนอเรียลองอ่ะมาเลเซอร์กูมองมีเนาะเลิกได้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 มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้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 มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไปเข้าไปเนาะเลิกได้เลิกได้มีท่าสุดไปเลยอะไรเฉยไม่ไป